ဒီအခန်းဟာအရန်ကိုလှပတယ်လို့သင်ခန်းစာတွေလည်းအများကြီးပါပါတယ်မူဖာဆာကစင်ပါရေးကြည့်လိုက်စမ်းအလင်းရောင်နဲ့ထိတွေ့နေတဲ့နေရာမှန်သမျှဟာငါတို့နိုင်ငံပဲတဲ့အဲ့ဒီအခါစင်ပါကအန်အောတကြီးနဲ့ဝါဒါတို့အကုန်လုံးကသားတို့ပိုင်တာလားလို့သူ့ရဲ့ဖခင်ကြီးမူဖာဆာကိုပြန်မေးတယ်အဲ့ဒီခါမူဖာဆာကဟုတ်တယ်သားဒါပေမဲ့ဘုရင်တယောက်ရဲ့အချိန်ဟာနေထွက်တယ်လို့ပဲတဲ့ဒီနေ့မှနေဝင်ခြင်းရှိစမြဲပါဒီနေ့မှာတော့ဒီနေမင်းကြီးဟာငါနဲ့အတူနှက်မြုပ်သွားပြီးတော့မင်းနဲ့အတူအသက်ပြန်ထွက်လာလိမ့်မယ်အဲ့ဒီအခါမင်းဟာဘုရင်အသက်ဖြစ်လာလိမ့်မယ်အဲ့လိုပြောတဲ့အခါမှာစင်ပါလေးကဒါဆိုရင်အဲ့ဒီနေရာတွေအကုန်လုံးမှာငါလှုပ်ချင်တာလှုပ်လို့ရပြီပေါ့ဟုတ်လားဆိုပြီးတော့သူ့ရဲ့အဖေကိုပြန်မေးတယ်အဲ့ဒီခါမူဖာဆာကြီးကမဟုတ်ဘူးသားဘုရင်ဆိုတာကိုလှုပ်ချင်တာပဲလှုပ်ဖို့အာဏာရှိတာမဟုတ်ဘူးတခြားသူတွေရဲ့အသက်ကိုကာကွယ်ပေးဖို့တာဝန်ရှိတာဘဝမှာဟန်ချက်ညီအောင်နေထိုင်ရမယ် life is balance ဆိုတာကိုပြောသွားတယ်မြခင်းတွေကိုစားတဲ့တမင်လေးတွေကအစအဲ့ဒီတမင်တွေကိုစားတဲ့ငါတို့ချင်းသေးတွေအထိအားလုံးဟာတန်ဖိုးရှိတဲ့ဘဝတန်တရားကြီးထဲမှာရှိနေကြတာဒါကြောင့်ဘုရင်တယောက်ဟာတရဝအားလုံးကိုနားလည်ပြီးတော့လေးစားရမယ်ဆိုပြီးတော့မူဖာဆာကသူ့ရဲ့သားလေးကိုဘုရင်ကောင်းတယောက်ဖြစ်လာဖို့စတင်ပြောထောင်နေပါတယ်ကလေးတို့ရေဒီနေရာမှာပြောပြချင်တာကတာဝန်ယူမှုဆိုတာလေးကိုပြောပြချင်ပါတယ်ကိုကလူတော်ဖြစ်လာရင်အာဏာရှိလာတဲ့လုတ်ပိုင်ခွင့်တွေရှိလာတဲ့အခါမှာသူတစ်ပါးကိုနှိပ်စက်ဖို့မဟုတ်ဘဲနဲ့သူတစ်ပါးကိုကူညီဖို့နဲ့လေးစားဖို့ဆိုတာကိုမူဖာဆာကြီးကသူ့ရဲ့သားလေးစင်ပါလေးကိုသင်ပေးနေတာဖြစ်ပါတယ်